ထုတ်ပြတင်းအကောင်းဆုံးလှုပ်ရင်တောင်မှတင်းကိုစာရန်ကဘာပြောမယ်ထင်လဲတင်းအကောင်းဆုံးလှုပ်ရင်တောင်မှမင်းလှုပ်တာကမလုံလောက်သေးဘူးလို့ပြောလိုက်မှာမင်းအကောင်းဆုံးလှုပ်လဲပဲစာရန်ပြောလိုက်မယ်လက်ညှိုးထိုးတော့ဘာပြောမလဲမင်းမလုံလောက်သေးဘူးမင်းလှုပ်တဲ့အရာက it's not good enough it's not good enough မင်းလုံလောက်တဲ့ကောင်းခြင်းကိုမင်းမပြုတ်နိုင်သေးဘူးလို့ပြောလိုက်မယ် yeah ဒါကြောင့်လေယေရှုခရစ်တော်ကအမြဲတမ်းအဲ့ဒီကိုယ်အကျင့်ပေါ်မှာယက်တည်တဲ့လူကိုအမြဲတမ်းဒီနေ့အသင်းတော်တွေတော်တော်များများမှာဖြစ်နေတဲ့ပြဿနာကယေရှုတော်ကိုတကယ်သဘောမပေါက်သေးတာယေရှုတော်တကယ်သဘောပေါက်သွားရင်တယောက်နဲ့တယောက်အပြစ်မတင်တတ်တော့အမှားမမြင်တတ်တော့ဒီနေ့အသင်းတော်တွေမှာတယောက်နဲ့တယောက်ဘာလို့အမှားတွေမြင်တတ်သေးတာလဲပြောပြမလားသူမြောက်အမှားမြင်တတ်တာလေသူမြောက်အမှားမြင်တတ်တာကိုက perfect ဖြစ်တယ်လို့ခံယူထားလို့အဲ့ဒီကျေးဇူးတော်နားမလည်သေးဘူးဘာလို့ကျေးဇူးတော်ကြောင့်သာလျှင်ငါကဒီနေရာမှာရှိနေတာမကြည့်တင်းအောင်မြင်မှုရတာလေယေရှုကြောင့်ပဲအာမင်တင်ဖျားအမှုတော်မြတ်ထဲမှာရွေးကောက်ခြင်းခံတာလဲကျေးဇူးတော်ကြောင့်ပဲအာမင်မတင်သားလည်းပဲတင်ကောင်းလုံးလို့တင့်ကိုဖျားကရွေးကောက်တာမဟုတ်ဘူးဤကဘာမတီမရှိမီငါတို့ခရစ်တော်နဲ့ရွေးကောက်တာလေမင်းစက္ကနိုင်လို့မင်းကိုဖျားရွေးကောက်တာမဟုတ်ဘူးတဲ့ဤကဘာမတီမရှိမီကတည်းကငါတို့ခရစ်တော်၌ရွေးကောက်ထားပြီးသားတဲ့အာမင်ရှင်းလားမသိဤကဘာမတိမရှိမင်းမမွေးခင်လို့မပြောဘူးမင်းအဖေနဲ့အမေရီးစားမဖြစ်ခင်လို့မပြောဘူးဤကဘာမတိမရှိမီကတည်းကမင်းကိုဖခင်ကရွေးကောက်ထားပြီးသားဖခင်ရဲ့ရွေးကောက်ခြင်းခံထားလို့သင်ဒီနေရာမှာရှိနေရတဲ့အတွက်ကြောင့်သင် thank you Jesus လို့ပြောလိုက်စမ်းပါအာမင် hallelujah